ဥပ္ပနာခန္ဓာသိပြီမလားမြင်တာလဲဥပ္ပနာခန္ဓာကြားတာနာတာစားတာလဲဥပ္ပနာခန္ဓာသိတာလဲဥပ္ပနာခန္ဓာသိတာလဲဥပ္ပနာခန္ဓာဒါပဲသိလို့ရတယ်ဟောပြီဒါကြီးကဘာခန္ဓာခန္ဓာမိကဟုတ်ပြီပုတ်ပြပြီသိပြီဘာခန္ဓာလဲကျေစက်ခန္ဓာအဲ့ဒါကတော့ကျွန်တော်ခန္ဓာမသိဘူးဆိုတာရှင်းနေတာသောရသာလို့လိုက်ကြည့်တယ်ခင်ဗျာ။ထိတာဥပ္ပနာခန္ဓာကြည့်တယ်။အခုကျတော့ပြစ်သက်ခန္ဓာလောက်တယ်ဆိုတော့လုံးလုံးသဘောတရား။ဟမ်။ဟုတ်တယ်မလား။အဲ့တော့အဲ့တော့သံသပြီးတည်တဲ့တိထားတဲ့အတိနဲ့ဟလား။အော်ယူပါ။အဲသံသပြီးတည်ထားကိုယ်တိုင်သံသပြီးတည်ထားတဲ့အတိနဲ့အလိုက်တင်ဖြည်ပြီးတည်တဲ့အတိနဲ့အဲ့တဘာဝရယ်ကွာချာ။အဲ့ဒါကျွန်တော်တို့ပြောနေတယ်ပြတ်တယ်အဲ့ဒါပဲ။ဟုတ်တယ်မလား။သူ့ရဲ့နေရာမှာဥပ္ပနာခန္ဓာလောက်ကြီးမသိနိုင်ပါဘူးလို့ပြောတာ။ပြန်စားခဏဆိုဘုရားတော်မြင်တဲ့ဟာကိုခင်ဗျားထားပြောတာသဘောလေးဟုတ်တယ်မလားသိတာတခြားလားခင်ဗျားအာယုံလားအာယုံအာယုံသိတာဖြည်းဖြည်းပြက်ပြီးသားကြီးသိတဲ့စိတ်မသိနိုင်ဘူးဟုတ်တယ်မလားအဲ့ဒါသိတာလေဥပ္ပနာခန္ဓာအဲ့တော့အဲ့လိုနားလဲမှခင်ဗျားအာယုံပေါက်မှလေပြန်စားခဏတော့အာယုံကမပေါက်တော့လွဲသွားပြီဟုတ်တယ်မလားသဘောပေါက်လားဟုတ်ပါအေးအဲ့ဒါပဲအော်မြင်တာလေဘာကြောင့်ဥပ္ပနာခန္ဓာလဲသိသေးမှမသိနိုင်ဘူးထိပြီးသားအာယုံရောက်သွားဓမ္မအာယုံရောက်သွားတယ်တမရတော့မှအဲ့ချီပီးသားစိတ်ကိုရှိတယ်လို့ယူလိုက်တော့မှဥပ္ပနာခန္ဓာဖြစ်တာ။အာငါထိတာလို့ယူတာ။ဥပ္ပနာခန္ဓာဖြစ်တာ။ဒါအဲ့ဒီအားကြီးကတခြားလားအာယုံကြီးလား။အာယုံဆိုတာလဲအာယုံတွေကအများကြီးရယ်ယူပါယုံလဲအာယုံမှာတတ်တယ်အောင်လဲအဲ့ဒီအာယုံတွေပြောတာမဟုတ်အဲ့ဒီအာယုံတွေကကျွန်တော်နဲ့မဆိုင်ဘူး။ကျွန်တော်ဆိုင်တဲ့ဓမ္မအာယုံတစ်ခုလည်းရှိတယ်။ဟုတ်တယ်မလား။အဲ့ဓမ္မအာယုံကဖြစ်နေပြနေတဲ့တရားလားဖြစ်ပြီးပြပြတဲ့တရားလား။ဖြစ်ပြီးပြ။ဖြစ်ပြီးအဲ့ဖြစ်ပြီးပြပြတဲ့တရားတော့မှကျွန်တော်သိသေးတာမဟုတ်ဘူး။ဟောမနောကဥပါဒဏ်နဲ့ပေါင်းပြီးမှကျွန်တော်သိရ။ဟောလဲဖြစ်တဲ့ဆိုတော့ပေါင်းမိတာပဲ။တော့တန်တော့ကာယောတက်ကာယောထင်ရှားရှိသောခန္ဓာကိုယ်သည်ဥပ္ပနာခန္ဓာပါ။ဘာမှလို့ပြန်ကျွန်တော်သိနိုင်တဲ့ခန္ဓာကြီးဥပ္ပနာခန္ဓာပါ။ပိသခန္ဓာဆိုတာအပြောပဲရှိရလက်တွေ့သိနိုင်တဲ့အထက်မှာပါဘူး။မျက်စိအာယုံနဲ့မသိနိုင်ဘူး။နားအာယုံနဲ့လည်းမသိနိုင်ဘူး။နှာခေါင်းအာယုံနဲ့လည်းမသိနိုင်ဘူး။ပရဝအာယုံနဲ့လည်းမသိနိုင်ဘူး။တကယ်ဖြစ်တဲ့အာယုံကမသိနိုင်ဘူးဆိုတာရှိတယ်လို့တော့သိတာပေါ့။ပိသဗံတက်တဲ့မှာအရှုခန္ဓာနဲ့မသိနိုင်ဘူးလို့ပြောတာ။ရှုကနေနဲ့ကျွန်တော်တွေးမြင်ရတဲ့အာယုံเนี่ยတခြားလားဓမ္မအာယုံဓမ္မအာယုံအေးဓမ္မအာယုံသိမှအာယုံသိမှအဲ့တော့သိစရာတွေကအာယုံဥပ္ပနာခန္ဓာအဲ့မှာသိစရာပြစ္ဆခန္ဓာဆိုသိပြီခင်ဗျာအဲ့တကယ်ဒီအာယုံကိုသိဆိုတာအာယုံမသိတော့ဘူးအာယုံကိုတကယ်သိပြီဆိုရင်ဩဥပ္ပနာခန္ဓာမှာတော့ဗာသိလို့မရပါလားဥပ္ပနာခန္ဓာသာလဲအာယုံအဲ့ဒီအာယုံကဒီပါယုံတတ္တယုံတွေပြောတာတကယ်ဖြစ်တဲ့အာယုံတွေပြောတာမဟုတ်ဘူးဖြစ်ပြီးပြက်ပြီးတဲ့ဓမ္မအာယုံတွေသာလဲသိပါတယ်လို့သိမှခင်ဗျာအာယုံနဲ့စိတ်ကွဲမှာဥပ္ပနာခန္ဓာတွေမှာဒါမှမဟုတ်တကယ်သိလားမသိလားဆိုတော့ပုတ်ပြလိုက်တယ်။ဒါဆိုတော့ပြစ္ဆခန္ဓာပြစ္ဆခန္ဓာဖြစ်သွားလွဲ့ထသွား။ဒါတကယ်ရှင်းမွာအာယုံမှာအာယုံမှာဥပ္ပနာခန္ဓာမှာရမှာ။အဲ့တော့တဘာဝနဲ့ဒီပရိဝေဒပညာနဲ့စာရဲပညာမတူဘူးလား။စာရဲကတော့ပြောလက်ခံငါဒါကြီးရှိတာဘောကမင်းဒါတကယ်ခန္ဓာလုံးပါလေ။ဟုတ်မလား။ကန်ကြည့်လို့ရတာပဲ။သမလို့ကျွန်တော်ဆိုဟိုချုံလဲဆိုတာရှိရဲ့အဲသူကအမေရိုးသားပါတယ်တရား10နှစ်လောက်ရှိပြီအဲချုံလဲလို့ငါမေးမယ်လို့နေကြိုက်တာဖြစ်ဟုတ်ကဲ့ဆရာမေးပါတယ်တရားတွေခဏခဏပြောလို့သိတာလားညာဖြစ်လို့သိတာလားခဏခဏပြောလို့သိတာပါဆရာတဲ့တဲ့ချင်းသားပဲချုံလဲနေအမေလွတ်ပြီလားဆိုလွတ်ပြီဆရာအဲညာဖြစ်လို့လွတ်လားခဏခဏပြောလို့လွတ်ခဏခဏပြောလို့လွတ်တာပါဆရာ